နိုဝင်ဘာလ10ရက်နေ့မှာကျင်းပမဲ့2020ပါတီစုံထွေရွေးကောက်ပွဲနေ့မှာစက်ရုပ်အလုသမားတွေကိုအချိန်ပိုမခေါ်ယူဖို့မြန်မာနိုင်ငံဆိုင်ရာအလုသမားတမကများအဖွဲ့ချုပ်ကနိုဝင်ဘာလ2ရက်နေ့ကထုတ်ပြန်တောင်းဆိုလိုက်ပါတယ်ရွေးကောက်ပွဲနေ့မှာတချို့စက်ရုပ်အလုယုံတွေကအချိန်ပိုဦးတည်ခေါ်ယူကြမယ်လို့သိပါတယ်ဒါကြောင့်အလုသမားတွေရဲ့ဆန္ဒမဲပေးပိုင်ခွင့်မဆုံးရှုံးအောင်ကြိုတင်ပြီးထုတ်ပြန်လိုက်တာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာအလုသမားတပ်မတ်ကများအဖွဲ့ချုပ်ကဥက္ကဋ္ဌဦးမောင်မောင်ကပြောဆိုပါတယ်အလုသမားအလုံးရဲ့ဆန္ဒမဲပေးပိုင်ခွင့်အခွင့်အရေးကိုနိုင်ငံတကာဥပဒေအရအကာအကွယ်ပေးထားမှုကိုသိရှိရန်လိုအပ်ပြီးအလုသမားမဲပေးခွင့်ဆုံးရှုံးရန်ပြုလုပ်သူကိုအရေးယူဆောင်ရွက်မှာဖြစ်ကပြန်လည်တင်ပြကြရန်လိုအပ်တယ်လို့ထုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားပါတယ်ဆန္ဒမဲပေးခြင်းကိုပြက်ပြားအောင်ဆောင်ရွက်သူဟာ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေရွေးကောက်ပွဲဆိုင်ရာဥပဒေ2020ပြည့်နှစ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ညွှန်ကြားချက်တွေအရတည်ဆဲဥပဒေတွေအရအရေးယူခံရမှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ